ရုပ်ဆိုရရဲ့ဒီပြည်တွင်းလူအခွင့်အရေးချိုးဖောက်မှုတွေနောက်ပြည်ပမှာအာဏာရှင်ဝါဒကိုအားပေးနေတာတွေကိုတံပြန်ဆောင်ရွက်နိုင်ရေးအတွက်ကမ္ဘာဥဆောင်ဒီမိုကရေစီနိုင်ငံတွေညွတ်ပေါင်းဖွဲ့ဖို့ဗြိတိန်လွှတ်တော်အမတ်တစုကတိုက်တွန်းလိုက်ပါတယ်။လန်ဒန်ကနေပြီးတော့ဟင်နရီရစ်ဝဲသတင်းပေးပို့ထားတဲ့အကြောင်းစုံကိုတော့မတ်သိငီထိုက်ကပြောပြပါလိမ့်မယ်ရှင်။နိုင်ငံရေးလွတ်လပ်ခွင့်ကိုချိုးနှိမ်တဲ့တရုတ်အစိုးရရဲ့အခုနောက်ဆုံးဆောင်ရွက်ချက်ကတော့ဟောင်ကောင်ကဒီမိုကရေစီရေးတက်ကြွလှုပ်ရှားသူ50ကျော်ဇန်နဝါရီလအစောပိုင်းကဖမ်းခံခဲ့ရတာဖြစ်ပါတယ်။တရုတ်ဘက်ကပိုပြီးအတင့်ရဲလာတဲ့အပေါ်အနောက်ဒီမိုကရေစီနိုင်ငံတွေဘက်ကဘလို့တုံ့ပြန်နိုင်ပါမလဲ။ဒီကိစ္စကိုအပြေရှာနိုင်ဖို့တရုတ်ဆိုင်ရာသုတေသနအဖွဲ့ China Research Group ကို Britain ကိုစပေးတက်လွှတ်တော်အမတ်တွေကဖွဲ့စည်းထားပါတယ်။What we're trying to do ကျွန်တော်တို့ကစူးစမ်းနေတာကတော့ဥပဒေအခြေခံနဲ့နိုင်ငံတကာစနစ်တရနဲ့ဒီကိစ္စကိုပြောင်းလဲနိုင်ရေးတွန်းအားပေးဖို့ဖြစ်ပါတယ်။ဒီလိုဆိုရင်တော့တရုတ်ပြည်သူတွေလည်းသူတို့နဲ့ထိုက်တန်တဲ့အခွင့်အရေးတွေရမှာဖြစ်တယ်လို့ကြံကဘာတလောလဲချင်းချောက်မခံရတော့ပါဘူး။ဒါကတကဘာလုံးနဲ့ပတ်သက်မဲ့အပြိုင်ပွဲတစ်ခုလို့တရုတ်ရေးရသုံးသပ်သူ Steve Sun ကပြောပါတယ်။ China under Xi Jinping ရှီဂျင်းမင်လက်ထက်တရုတ်နိုင်ငံအားဆိုရင်ကမ္ဘာမှာအာဏာရှင်ဝါဒကိုအားပေးဖြန့်ဝေဖို့စိတ်အားထက်သန်နေတာပါ။ဒါကြောင့်မတူညီတဲ့အယူအဆနှစ်ခုဖြစ်တဲ့ Liberal Democracy နဲ့တရုတ်အားပေးတဲ့အာဏာရှင်ဝါဒအကြားအပြိုင်မှုဖြစ်ပါတယ်။လူ့အခွင့်အရေးချိုးဖောက်မှုဆွဆွဲခံရတဲ့တရုတ်နိုင်ငံသားတွေကိုဒဏ်ခတ်ရေးယူရေးတရုတ်ရဲ့ဩစာလွှမ်းမိုးမှုကိုတံပြန်ချိန်ညှိနိုင်ရေးအတွက်ဒီမိုကရေစီဥဆောင်နိုင်ငံ၁၀ခုကညွန်ပေါင်းဖွဲ့ဖို့လေမူဝါဒအကြံပြုချက်တွေထဲမှာပါဝင်ပါတယ်။And we know about the mass sterilization and we got muslim တွေကိုအစုအဖွဲ့လိုက်တားကြောဖြတ်ထိန်းသိမ်းပြီးကျုံပြုတ်နေတဲ့အကြောင်းတွေကြားသိရပါတယ်အတွင်းပိုင်းမွန်ဂိုလီးယားကမွန်ဂိုတွေကိုဖိနှိပ်ချုပ်ချယ်နေပါတယ်တိဘက်တွေကိုလည်းနှိပ်ကွပ်နေပါတယ်ဟောင်ကောင်မှာဆိုရင်ဒီမိုကရေစီအခွင့်အရေးတွေကိုဖိနှိပ်နေတာလည်းပေါ်ပေါ်ထင်းထင်းတွေ့နေရပါတယ်ဒီကိစ္စတွေအားလုံးအတွက်ဒဏ်ခတ်အေးအေးယူရမှာပါဟောင်ကောင်ရဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ပျောက်ပြတ်မသွားရအောင်ကာကွယ်နိုင်ရေးအတွက်နိုင်ငံသားဗန်တွေနဲ့ဗန်ဒါရေးအဖွဲ့အစည်းတွေအပေါ်ဥပဒေကြောင်းအရလိုက်နာဆောင်ရွက်ဖွဲ့တွေတိုးမြှင့်ချမှတ်ထိန်းချုပ်ဖို့လဲအကြံပြုမူဝါဒတွေထဲမှာတိုက်တွန်းပါတယ်။ဒါပေမဲ့လည်းအနောက်နိုင်ငံတွေရဲ့ဩဇာညောင်းမှုကအကန့်အသတ်ရှိတယ်လို့ပါမောက်ခဆန်းကအကြောင်းပြခုခံပါတယ်။ We are looking at some of the leading အနောက်နိုင်ငံတွေကဗန်လုပ်ငန်းနဲ့ဗန်ဒါရေးအဖွဲ့အစည်းကြီးတချို့ကိုလေ့လာကြည့်ပါတရုတ်ထဲသူတို့ကပိုးပြီးတော့အထိနားနိုင်ပါတယ်။အမေရိကန်ပြည်ထောင်စုနဲ့ဥရောပအတွက်တရုတ်ကအကြီးဆုံးကုန်သွယ်ဖက်ဖြစ်ပါတယ်။ Essentially what we're seeing is not မှန်တကယ်တွေ့နေရတာကမျှတတဲ့ကုန်သွယ်ရေးမဟုတ်ပါဘူး။ညာနာပစ္စည်းမူပိုင်ခွင့်ခိုးယူမှုဖြစ်နိုင်တယ်လို့လုပ်ငန်းတွေပိုင်ဆိုင်မှုတွေကိုဈေးနှိမ်ဝယ်ယူအမျက်ထုတ်မှုလည်းဖြစ်နိုင်ပါတယ်။မူဝါဒရေးရာအကြံပြုချက်တွေဟာတက်ရောက်မှုအကန့်အသတ်ရှိတယ်လို့ပါမောက်ခဆန်းကပြောပါတယ်။ဒီအစားကမ္ဘာဒီမိုကရေစီနိုင်ငံတွေအနေနဲ့အယူအဆအပြိုင်မှုမှာအနိုင်ရအောင်လုပ်ရမယ်လို့သူကခြေပပါတယ်။ If we cannot win the arguments ဒီမိုကရေစီစနစ်တွေရဲ့ပဂရိအခြေအနေတွေအပေါ်ဆွေးနွေးညှင်းခုံမှုတွေမှာအနိုင်မရရင်တော့အာဏာရှင်ဝါဒကိုအားပေးမဲ့တရုတ်ရဲ့ချဉ်းကပ်မှုကိုလည်းကျော်လွှားနိုင်မှာမဟုတ်ပါဘူး။အာဏာရှင်ဝါဒအားပေးမှုကိုတံပြန်နိုင်ရေးအတွက်ဗြိတိန်နဲ့သူ့ရဲ့မဟာမိတ်တွေကတရုတ်အစိုးရအပေါ်မှာဩဇာညောင်းနိုင်ရေးပိုပြအားထုတ်ဆောင်ရွက်ဖို့တရုတ်ရေးရာသုတေသနအဖွဲ့ကလိုလားနေပါတယ်ရှင်။